vivo V25 series ရဲ့အရမ်းပိုက်တဲ့ရှုတွေ့ရိုက်ကွင်းကိုရောက်ရှိနေရဖြစ်ပါတယ်။ Vivo V25 series, we are gorgeous.